အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မြောက်ဝင်တစပေးမှာတော့လာဗင်ညာတို့အချီရီမှာအစွမ်းထက်တဲ့ရေဒီယာတစ်ခုပြောပြပေးမှာဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့ကျွန်တော်ညီငယ်လေးတို့ကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးပဲအသုံးလို့ရင်အသုံးချလို့ရအောင်ကျွန်တော်ပြန်လည်မြောက်ဝင်တစပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့လာဗင်ညာပါပဲပြုလို့လို့ရတဲ့အစွမ်းထက်ရေဒီယာပဲဖြစ်ပါတယ်ခင်ဗျာလာဗင်ညာတွေမှာကျွန်တော်ကိုယ့်ရဲ့ချစ်သူတွေသမီးစားတွေပေါ့နော်ကိုခေါ်ခြင်းတဲ့သူပြန်ခေါ်လို့ရတယ်ကိုပြန်တွေ့ခြင်းတဲ့သူပြန်တွေ့လို့ရတယ်အဆက်အသွယ်ပြည့်နေလူတွေအဆက်အသွယ်ရအောင်လုပ်လို့ရတယ်တကယ်ကိုလွယ်ကူရရှိမှုရထိရောက်လွန်းတဲ့ရည်ရွယ်စီစဉ်လေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့လုံပုံလုံးနေရတဲ့အရန်ကိုလွယ်ကူလာပါတယ်ကျွန်တော်တို့လာပင်ညာပေါ့နော်လာပင်ညာ12နိုင်မထိုးခင်မှာ10နိုင်လည်းရတယ်17နိုင်လည်းရပါတယ်ဟုတ်ကဲ့ကျွန်တော်လာရန်အောက်ကိုသွားမယ်လိုက်အောင်အောက်ကိုသွားပြီးတော့ကျွန်တော်တို့မှန်တစ်ချက်ကိုယူသွားမှာဖြစ်ပါတယ်။မှန်တစ်ချက်ကိုယူသွားမယ်။အဲ့ဒီမှန်ကိုလည်းလာရအောင်တစ်ချက်ကိုလာရအောင်တစ်ချက်ပြလိုက်ပါဘုံနော်။အဲ့ဒီမှန်ကိုလည်းလာရအောင်တစ်ချက်ပြလိုက်မယ်။ပြလိုက်ပြီးအဲ့မှန်ကိုကပြန်ကြည့်မယ်။ပြန်ကြည့်ပြီးတော့ကိုခေါ်ခြင်းတဲ့လူ၊ကိုပြန်တွေ့ခြင်းတဲ့လူ၊ကိုရဲ့ချစ်သူ၊ကိုတန်ဖိုးထားတဲ့လူအဲ့ဒီလူရဲ့မျက်နှာကိုဟိုအာယုံဒီအိမ်မန်ထဲမှာပေါ်အောင်ကြည့်မယ်ပေါ့ဗျာစိတ်ကူးနဲ့ကြည့်မယ်ပေါ့ဗျာစိတ်ကူးနဲ့ကြည့်ပြီးပြောမှဖြစ်ပါတယ်စိတ်ကူးနဲ့ကြည့်ပြီးဆူတောင်းမှာဟောတကယ်လို့ဝေးကောင်းနေတဲ့ချစ်သူတွေဆိုလို့ရှိရင်ကိုယ်နာကိုပြန်လာပါစေတကယ်လို့စိတ်ငါသွားတဲ့ချစ်သူတွေဆိုရင်ကိုယ်ပြန်စိတ်လည်လာပါစေထားသွားတဲ့ချစ်သူတွေဆိုလို့ရှိရင်လည်းပြန်ရောက်လာပါစေစသဖြင့်ပေါ့ဗျာမိတ်ဆွေတို့အချိန်မှန်ဘလို့ခက်ခဲဖြစ်နေတယ်တယောက်နဲ့တယောက်တော့တူမှာတော့မဟုတ်ဘူးပေါ့နော်အဲ့တော့မတူကြတဲ့ခက်ခဲတွေမှာကိုယ့်ရဲ့ခက်ခဲတွေကိုကိုပြောပါ5မိနစ်10မိနစ်လောက်ပြောပါပြောပြီးစိတ်ထဲမှာစိတ်ထဲကနေ4နဲ့ဆိုတာပြောပါဘူးနော်ပြောပြလိုက်တာနဲ့ကျွန်တော်တို့အဲ့ဒီမှန်ကိုခွဲရမှာဖြစ်ပါတယ်ဟုတ်ကဲ့ခွဲဖို့တော့ကျွန်တော်တို့တွေအောက်မှာတခါလေးခွဲလို့တခါတည်းခွဲလို့ကိုရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အောက်မှာခဲလုံးတစ်လုံးအုတ်ခဲတစ်ခဲအောက်မှာခံလိုက်ပါခံမင်းအပေါ်နေပြီးခွဲဆိုခွဲချလိုက်ပါအဲလက်တွေပါရှာမှလည်းတတိထားလိုက်ပါတော့အဲမှန်တစ်ချက်တော့ရင်းရတာပေါ့ဗျာအဲခွဲလိုက်ပြီးရင်ကျွန်တော်တို့အဲ့မှာမှန်ကွဲစားလေးရှိပါတယ်အဲ့မှန်ကွဲစားတွေကိုအဲယူပြီးတော့ပေါ့နော်ကိုရဲ့ခြံနေရာတနေရာပဲဖြစ်ဖြစ်ကိုခြံနေရာထောက်တနေရာမှာဖြစ်ဖြစ်ဘယ်နေရာမှာဖြစ်ရပါတယ်အဲကျင်းနေတူပြီးတော့မြုပ်ခဲ့မှဖြစ်ပါတယ်အဲဟိုကျင်းနေတူပြီးမြုပ်ခဲ့ပေါ့ဗျာဒါဆိုရင်တခြားလူတွေလည်းဟိုနေမိရှာမိမှလည်းမပူရတော့ဘူးပေါ့နော်ပြီးရင်ကိုယ့်ရဲ့အစီအစဉ်လေးရတယ်ပို့ပြီးတော့အထမြောက်သွားအောင်လို့ပေါ့နော်အဲ့လိုလေးလုံးလိုက်တာနဲ့ကျွန်တော်တို့စီကိုကျွန်တော်တို့တွေ့ကျင်တဲ့လူတွေပြန်တွေ့ရစေတယ်ကျွန်တော်တို့လာကျင်တဲ့လူပြန်လာစေတယ်ထားသွားတဲ့လူတွေပြန်လာစေတယ်အချစ်ရင်းမှာတကယ်ကိုအဆင်ပြေစေတဲ့ရရအစီအစဉ်လေးပဲဖြစ်ပါတယ်ခင်ဗျာလာပင်ညာတညပဲလုံးလို့ရပါတယ်တခြားနေ့တွေဆိုလုံးလို့မရတော့ပါဘူးဒါကြောင့်အဲလာပင်ညာတိုင်းမှာလုံးလို့ရတဲ့လာပင်ညာရရပဲဖြစ်ပါတယ်ခင်ဗျာတခြားနေ့တွေလုံးလို့မရပါဘူးဟုတ်ကဲ့ LGBT လေးရော PDF တွေရောအချစ်ရဲ့အတွက်ဘယ်လိုမျိုးမှုဆိုအကုန်လုံးလို့ရပါတယ်เนาะဘိုင်းတူဘိုင်းဂဲတူဂဲဂဲဂဲဘိုင်းဘိုင်းအားလုံးလုံးလို့ရတယ်အားလုံးအဆင်ပြေတဲ့ရည်ရွယ်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မိတ်ဆွေတို့မသိတာမရှင်းတာရှိနေကျွန်တော်ကုမမမေးခဲ့ပါကျွန်တော်ချက်ချင်းပြန်လည်ပြီးတော့ဖြေချပေးပါတယ်မိတ်ဆွေတို့ရဲ့ခက်ခဲတွေမိတ်ဆွေတို့အဆင်မပြေတာတွေတို့ကုမမရေးခဲ့ပါကျွန်တော်ချက်ချင်းပဲပြန်လည်တင်ဆက်ပေးပါတယ်ခင်ဗျာကြည့်ရှုနားဆင်ပေးတဲ့အားလုံးကျေးဇူးရန်တင်ပါတယ်ဟုတ်ကဲ့မေဆွေတွေအားလုံးပဲအချိန်မှာအဆင်ပြေကြပါစေပျော်ရွှင်ကြပါစေတာယာတော့လန်ခီမြတ်လျှောက်လန်းနိုင်ကြပါစေခင်ဗျာ